Break a leg. Break a leg. Break a leg. break a leg တကယ်ပဲကျွန်တော်တို့ခိုင်းနေရလားမဟုတ်ပါဘူးเนาะ break a leg ဆိုတာကအင်္ဂလိပ်စကားမှာအရင်ရေပန်းစားတဲ့ idiom တစ်ခုဖြစ်တဲ့ good luck ကံကောင်းပါစေဆိုတဲ့အဓိပ္ပာယ်ရပါတယ်ဒီစကားကဖြောပြင်းလောကကနေစလာတယ်လို့သိရပါတယ်အနုပညာရှင်တွေကြားမှာတမ်နဲ့တယောက်ဆူတောင်းပေးကြတဲ့အခါ good luck ကံကောင်းပါစေလို့ပြောလို့ရှိရင်ကံဆိုးတတ်တယ်လို့သူတို့ကယူဆကြတယ်အဲအကြောင်းမို့လို့ break a leg ကျွန်တော်ကြိုးပါစေလို့ပြောင်းပြန်ပြောပြီးတော့ကံကောင်းခြင်းတွေကိုခေါ်ဆောင်ကြတယ်လို့ယူရှိပါတယ်ဒီ EDM ကိုအဓိကအားဖြင့်ဖြောပြပွဲတွေတင်ပြပွဲတွေ interview တွေလိုမျိုးပေါ့နော်လူအများရှေ့မှာတစ်ခုခုလုပ်ပြရမယ်သူတွေကိုအားပေးတဲ့နေရာမှာသုံးတာများပါတယ်ဥပမာတကယ်ချင်းကစင်မောတက်ပြီးတော့တချင်းဆိုကန်ဒီမှာ I know you practice hard break a leg tonight မင်းအပြင်းထန်ကြိုးစားခဲ့တာငါသိပါတယ်ဒီညမင်းကံကောင်းပါစေကွာလို့ဆုတောင်းပေးတာမျိုးပေါ့နောက်တစ်ခုကအလုပ် interview သွားမဲ့လူကိုအားပေးတာမျိုးပေါ့ Go and show them what you've got break a leg တော့ရေးရေးသာလုပ်ပြလိုက်စမ်းပါမင်းကံကောင်းပါစေကွာလို့ဆုတောင်းပေးတာမျိုးပေါ့ဒါပေမဲ့ဒီအသုံးနှုန်းကိုထိခိုက်ဒဏ်ရာရနေတဲ့လူတွေနောက်ဆေးရုံတက်နေရတဲ့လူတွေဒီလိုလူမျိုးတွေပေါ်တော့သုံးလို့မရဘူးเนาะအဲ့လိုသာသုံးပြီးလို့ရှင်တော့ရိုင်းရကျသွားလိမ့်မယ်If you enjoyed this video, don't forget to like and share. I'll be back with more interesting idioms. ဒီ video လေးကိုတိုက်နှစ်သက်တဲ့ဆိုရင် like and share လုပ်ပေးဖို့မမေ့ပါနဲ့နော်ဒီထက်ပိုပြီးစိတ်ဝင်စားစရာကောင်းတဲ့ idioms တစ်တင်တဲ့တခုပြန်လာခဲ့ပါမယ် Bye bye